ဒီဝိညာဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီခရီးရန်အသက်တာပါနော်ဟုတ်အဲ့လိုဆယ်ဖို့တစ်ဖို့တော့၎င်းအလူငွေတော့၎င်းဆယ်ဖို့တစ်ဖို့ကတော့အနှိမ့်ဆုံးအဆင့်ပေါ့ဟုတ်ကဲ့ဆိုတော့ခရီးရန်ရဲ့ဒီအသင်းတော်မြောက်များစွာမှာအဲ့ဒါကိုသိပြီးတော့အလင်းမသာနားမလည်ကြတဲ့သဘောမျိုးရှိတယ်ဟုတ်ကဲ့ပြီးတော့ကျွန်တော်တို့အရောက်တိုင်းစီအသက်တာမှာလည်းကောင်းကြီးဖြစ်ဖို့အတွက်ပေါ့အဲ့ဒီဆယ်ဖို့တစ်ဖို့တော့၎င်းအလူငွေတော့၎င်းဟုတ်အဲ့နဲ့ပတ်သက်ပြီးတော့ဆရာအချင်းကျုပ်လေးနည်းနည်းဝင်ငှပ်ပေးပါလို့ဟုတ်ဟုတ်တကယ်တော့ဆယ်ဖို့တစ်ဖို့ကတော့အာဗြဟံကနေပြီးမှမေလခိဇေတက်ကိုစပြီးပေးတယ်ကပောက်ချင်းဆက်လေးမှာအဲ့ဒါကဘုရားသခင်ကသူ့ကိုပေးခိုင်းတာလည်းမဟုတ်တောင်းတာလည်းမဟုတ်ပါဘူးသူပေးဖို့လည်းမလိုဘူးဒါပေမဲ့ तू ကဘုရားသခင်ဂျေဇုကိုသူတိသဘောပေါက်ပြီးတော့ तू ကသူ့ကိုပေးတာဖြစ်တယ်ဒါကြောင့်မလို့အဲ့ဒီကျမ်းပိုက်မှာဘယ်လိုရေးလဲဆိုကပောက်ချင်းဆက်လေးမှာအာဗြဟံဒီအာဗြံဒီမေလခိဇေတက်ကိုဆယ်ဖို့တစ်ဖို့လှူလေဤလှူလေဆိုတဲ့စကားလုံးသုံးတယ်ဘာကြောင့်လဲဘုရားသခင်တောင်းတာမဟုတ်တော့သူပေးတာကိုဟာကိုပြီးတဲ့ပကြောင်အလူလို့ခေါ်တယ်ဒါပေမဲ့ဝိပျုရာကျမ်း28အပိုက်ငယ်30ရောက်လာတဲ့အခါကျတော့မိကဖြစ်တော့အသီးနှံဖြစ်စေဘုရားခင်ပေးထားတဲ့ကောင်းကြီးပေါ့ဘာပဲဖြစ်ဖြစ်ဆယ်ဖို့တစ်ဖို့အားလုံးဒီထာဝရဘုရားကြီးအုပ်စာဖြစ်ထာဝရဘုရားအဖို့တန်ရှင်းရပြီးကြပြောတယ်ဘုရားခင်ရအုပ်စာဖြစ်သွားပြီဟုတ်ပါဘုရားခင်ရအုပ်စာဆိုတော့ကျွန်တော်ကလှူတယ်လို့မခေါ်တော့ဘုရားအုပ်စာကိုဘုရားကပြန်ပေးတာပဲဖြစ်တယ်အကြိမ်များလူတယောက်စီကပတ်စံချီးတာတယ်ပြန်ပေးရင်သူကလူတယ်မခေါ်လူတယ်ပြောလို့အဲအကျွေးဆက်တယ်ခေါ်တာဒါပေမဲ့အခုဆယ်ဖို့တစ်ဖို့ဆိုတာကဝိပျော28 30အရာဆိုဘုရားဥစ္စာဘုရားကိုပြန်ပေးတာဒါအလူမဟုတ်ဘူးဒါပြန်ပေးရတာဖြစ်တယ်တောက်လျှောက်ဘုရားကိုပေးရမယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဓမ္မဟောင်းမှာတောက်လျှောက်ဆယ်ဖို့တစ်ဖို့ပြီးတဲ့အကြောင်းတွေပါတယ်ဓမ္မသိရောက်တဲ့အခါတော့ဆယ်ဖို့တစ်ဖို့နဲ့ပတ်သက်တဲ့နေရာမှာပဲလှူတယ်လို့ပြောတယ်အဲ့ဒါဘယ်နေရာလဲဆိုတော့ဒီလူက18မှာဖာရိရှဲနဲ့ဇဒုကအခွန်ခံဖာရိရှဲနဲ့အခွန်ခံနှစ်ယောက်ဘုရားသခင်စီလာတယ်ဗိမာန်တော်လာတယ်အဲ့ဒီမှာဖာရိရှဲကတော့ဆယ်ဖို့တစ်ဖို့ကိုလှူလေဤဆိုအတုံးလုံးသုံးသွားတယ်ဆိုတော့အဲ့ဒါကဖာရိရှဲဘက်ကသုံးတဲ့အတုံးလုံးပါနော်လှူတယ်လို့သုံးတယ်ဒါပေမဲ့ဓမ္မသစ်ထဲမှာအနှိမ့်ဆုံးဘုရားသခင်ကိုပေးတဲ့ဥစ္စာအနှိမ့်ဆုံးပေါ့တယ်လာတဲ့ဟာဆိုလို့ရှိရင်ကျမ်းစာထဲမှာကြည့်ဆယ်ဖို့တစ်ဖို့ထဲနှိမ့်တာဘာမှမရှိဘူးဆယ်ဖို့တစ်ဖို့ကမပေးလို့ဘူးမရဘူးပေးကိုပေးရမှာဖြစ်တယ်ဓမ္မဟောင်းကျမ်းမှာပေးကိုပေးရတယ်ဓမ္မသစ်မှာဘုရားသခင်နိုင်ငံတော်မှာပါဝင်တာနဲ့ပတ်သက်ဆယ်ဖို့တစ်ဖို့ကိုတော့အဲ့ဒီဖာရိရှဲပေးတဲ့ဥစ္စာတနည်းအားတွေ့ရတယ်အဲ့ဒီကနေပြီးတော့တမန်တော်9ရောက်လာတဲ့အခါမှာအာနန္ဒီနဲ့ရှင်ပိတွေမြေခွက်ရောက်နေအဲ့ဒီမှာတော့ဒီလိုရေးတယ်တဘို့ကိုဖွက်ထားတယ်တဘို့ကိုယူခဲ့တယ်အဲ့တော့အားလုံးမှာနှစ်ဘို့ပဲခွဲတယ်သူကတဘို့ဖွက်တယ်တဘို့ယူတယ်ဒါဆိုတော့ဘယ်လိုနားလည်ရလဲဆိုနှစ်ဘို့ပဲခွဲပြီးပါတဘို့ယူလာတယ်ဆိုတော့အတိအပြာတဝက်လို့နားလည်လို့ရတယ်နားလည်မယ်ဆိုရင်တော့နော်နင်းနင်းနဲ့များများခွဲရသလားဓမ္မမဟုတ်ရင်ကွက်တိခွဲသလားဇာတိခွဲလာတော့မသိဘူးတော်တော်သိကြတာတခွတော့နှစ်ဖို့ပဲခွဲတယ်တဖို့ယူလာတယ်ဒါပေမဲ့အဲ့မှာဘယ်တော့ပါဝင်လဲဆိုအာဏန္ဒီနဲ့ရှင်ပြည်ကအဲ့တဖို့ပါဝင်တယ်အဲ့ဒါဆယ်ဖို့တဖို့ပြောတာမဟုတ်ခွဲတာမှာနှစ်ဖို့ပဲအဲ့ပါဝင်တယ်ပြီးမှကျွန်တော်တို့ဗျပြန်ပြရလဲဆိုတော့အဲ့ဒီအလူကနေပြီးတော့မှတိကော16လောက်ရောက်လာတဲ့အခါမှာကောင်းစားခြင်းနဲ့နဲ့တဖို့ကိုယ်တိုင်ကိုယ်တိုင်ကောင်းစားတယ်ကောင်းစားတဲ့တည်းကလည်းတဖို့သူပြေးကြတယ်အဲ့ဒီကနေပြီးတော့မှထပ်ပြီးတော့တိကော6 1920ပါဘလောက်တော့လှူတယ်လဲဘလောက်တော့ပါဝင်တယ်လဲဆိုလို့ရှိရင်လှူတယ်ဆိုရင်သုံးလုံးတော့မသုံးတော့ဘလောက်ထိပါဝင်လဲဆိုတော့ဖျားကားတဲ့သင်တို့ရဲ့ခန္ဓာစိတ်ဝိညာဉ်အားလုံးကိုအသွေးတော်နဲ့ရွေ့ရလိုက်ပြီလေမိမိတို့ကိုမိမိတို့မပိုင်ချောင်းကို၎င်းမသိကြကြလို့အားလုံးဖျားကြီးပိုင်သွားပြီအားလုံးပိုင်နေတဲ့အတွက်ကြောင့်လို့အရင်တော့ကလို့ဆယ်ဖို့တစ်ခုပဲပိုင်တာမဟုတ်ဘူးအားလုံးဖျားပိုင်သွားပြီအဲ့တော့အားလုံးဖျားကိုပြီးဖို့ပဲအားလုံးပေးတဲ့အပြင်တိကော၈ရောက်တဲ့အခါမှာမာကီဒိုနီးယားလူတွေအားလုံးပေးတယ်။အဲ့ဒီအပြင်ထပ်ပြီးပေးခြင်းသေးတယ်။ပေးစရာမရှိတော့။ဒါနဲ့နောက်ဆုံးပါပဲရှိတယ်ဆိုမိမိတို့ကိုမိမိတို့လူကြည်ကိုကိုကိုဘုရားသခင်ကိုပေးလိုက်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်မလို့ဆယ်ဖို့တဖို့နဲ့ဘုရားကိုပါဝင်တာနဲ့ပတ်သက်ပြီးပြောမယ်ဆိုရင်ဆယ်ဖို့တဖို့ဆိုတာကိုပါဝင်နေတဲ့နေရာမှာပေါ့နော်။တင်းတော်မှာခွန်းကြီးတဲ့နေရာမှာပါဝင်ဖို့လိုတယ်။ပေးကိုပေးရမှာဖြစ်တယ်။မပေးလို့လုံးဝမရဘူး။ဒါကျမ်းစာတွေကအနှိမ့်ဆုံးအဆင့်လို့ခေါ်တာဖြစ်တယ်။ဆိုတော့အဲ့ဒီမှာထည့်ကိုထည့်ရအဲ့ဒါဖဲ့ပြီးတဲ့အပြင်ကျန်တဲ့ကိုဖို့လည်းငါပိုင်နေလို့မပြောဘူးကျန်စာကအဲ့ဒါလည်းဖျားပိုင်တာပဲဒါပေမဲ့နားလေရမှာကအနှိမ့်ဆုံးဟာဆယ်ဖို့တဖို့ဖြစ်တယ်ဆယ်ဖို့တဖို့ကိုပေးကိုပေးရမှာဖြစ်တယ်နောက်ကျန်တဲ့ကိုဖို့တွေကနေမှကျွန်တော်ပြောချင်တာကလူကချက်ချက်အကုန်လုံးပေးစရမပေးနိုင်ဘူးလေဒါကြောင့်မလို့ဘာလို့အောင်လဲဆိုလို့ရှိရင်ကြည့်ယူရမယ်ဘာဖြစ်ဖြစ်ဒီဥစ္စာကိုသင်ကန်းစာယူရမယ်ပါဝင်ကြည့်ရမယ်အဲ့ဒီမှာဖျားကကောင်းကြီးပေးတော့မှာဖြစ်တယ်အဲ့တော့ဆယ်ဖို့တဖို့ပေးကျန်တဲ့ကိုဖို့ရှိတယ်အဲ့ဒီကနေစင်ရသားကိုပေးအဲ့ဒီတွေကနေမှဟာမိဘမဲ့တွေကိုပေးအဲ့ဒီတွေကနေမှသာသနာပြုလုပ်ငန်းထဲမှာအဲ့ဒီမှာပေးကိုရွာမှာရှိတဲ့ကိုမြို့မှာရှိတဲ့အမှုတော်ဆောင်တွေကိုပေးခြင်းလဲလှမ်းပို့ပေးအဲတတိယမှာအစာဦးစောက်ခြင်းနဲ့
ဒါကတော့ဆင်းရဲတာတွေဘာတွေပြီးကျင်နေကိုမိဘတွေကျေးဇူးပြန်ပြုကျင်နေဒါမှမဟုတ်အရင်တော့ကိုကျေးဇူးခံထားတဲ့လူတွေရှိတယ်သူတို့ကလည်းပြီးကျင်နေဆိုရင်ကိုဘို့တွေကနေပို့ပြီးပေါ့အဲ့လိုလုပ်လို့ရပါတယ်ဒါပေမဲ့ဆယ်ဖို့တဖို့ကတော့ကျွန်တော်သိစေချင်တာအဲ့ဒါအနှိမ့်ဆုံးဖြစ်တယ်ကိုပါဝင်နေတဲ့နေရာခွန်အားယူနေတဲ့နေရာမှာသူပေးကိုပေးရမယ်မပေးလို့မရဘူးဆယ်ဖို့တဖို့ဆိုတာအကုန်လုံးပေးဖို့ပဲဖြစ်တယ်ဒါအနှိမ့်ဆုံးအဲ့ဒီအနှိမ့်ဆုံးတော့မှဖခင်ကဒီလိုပြောတယ်မာလခိ3:30မှာစမ်းကြည့်ပါလို့ပြောတာဘာလို့လဲဆိုတော့စမ်းခိုင်းတာအနှိမ့်ဆုံးနဲ့စမ်းခိုင်းတာဒါကြောင့်ကျွန်တော်ကတော့ဒီလိုပြောခြင်းတယ်စေဖို့တဖို့ပေးပြီးဘာမှမပေးတဲ့လူကျွန်တော်ဒီလိုပြောခြင်းတယ်စမ်းကြည့်တဲ့အစဉ်မရှိသေးတယ်စမ်းကြည့်တာစမ်းကြည့်တာစေဖို့တော့ထည့်တယ်ဆိုတာဟိုတာဝန်ကြီးလို့ထည့်နေတာမဟုတ်ဒါစမ်းခိုင်းတာမှတ်တယ်ကျွန်တော်တို့လမ်းပေးမှာစိုက်နေရှိတယ်မြည်ကြည့်လို့ရတဲ့ဟာလေးတွေထားထားပြီးတယ်အဲ့မြည်တာလေးနဲ့ပဲနေဖို့မဟုတ်ဘူးကောင်းနေဆိုအများကြီးဝယ်ဖို့ပဲအများကြီးယူဖို့ပဲဆိုတော့ဆေဘုတ်တဘုတ်ကိုမာလခိ3မှာပြောတာကညီးကြည့်ပါစမ်းကြည့်ပါလို့ပြောတာ။ကောင်းမြတ်ကြောင်းစမ်းကြည့်။ဘုရားကောင်းကြီးပေးပေးစမ်းကြည့်။သဘောပေါက်ပြီဆိုအဲ့တက်ပို့ပေးဖို့ပဲ။ဒါကြောင့်ဓမ္မတိတ်ထဲမှာဆေဘုတ်တဘုတ်ပေးတာမဟုတ်ဘူး။ဆေဘုတ်တဘုတ်ထဲမှာကပေးတာဖြစ်တယ်။ဒါပေမဲ့ဒီနေ့ကျွန်တော်ခရစ်ယာန်တွေကဝမ်းနည်းစရာကောင်းတယ်။ဆေဘုတ်တဘုတ်လောက်နဲ့ပဲသူတို့ရဲ့တက်တာ။အဲ့ဒါတော့ကျေနပ်တယ်။တချို့ကဆေဘုတ်တဘုတ်တော့မနေ။ဆေဘုတ်ပေးတာတော့ပဲ तू ကတကယ်မဟာဘုရားအမှုတော်မြတ်ကြီးကိုအကြည့်ကျဆောင်ရွက်တယ်လို့သူတို့ထင်ကြတယ်။တကယ်တော့အဲ့ဒါအနှိမ့်ဆုံးဖြစ်ပါတယ်။စမ်းကြည့်ခိုင်းနေဟာပါအခုအစမ်းကြည့်တာတချို့က4အနှစ်5 60ရှိနေပြီပိုဆိုးတာကအဲ့ဆေဘုတ်တို့ကတော့မစမ်းကြည့်တဲ့လူတွေရှိသေးတယ်ဟုတ်တယ်အဲ့ဒါကြောင့်မလို့ကျွန်တော်အနေနဲ့ယုံကြည်သူတွေကောင်းကြီးမခံစားရတဲ့အတ္တတာနော်သူတို့ရဲ့စီးပွားရေးမှာပိုကိုက်သွားတဲ့အတ္တတာမာလခိ3ရဆိုသူတို့ရဲ့လုပ်ငန်းထဲမှာနှောက်ယှက်တဲ့လူတွေပေါ်လာတဲ့အတ္တတာဘာကြောင့်လဲစမ်းကြည့်တဲ့အခြေအနေတော့မရှိတဲ့အတွက်ကြောင့်မလို့သူတို့လုပ်ငန်းထဲမှာဆုံးရှုံးမှုတွေမိသားစုထဲမှာဟာလာဝမ်းနည်းစရာအဖြစ်ပြက်တည်းကျောင်းအပ်တဲ့သူတို့စီးပွားရေးမှာလည်းထိခိုက်မှုတွေရှိတယ်။ဒါကြောင့်ဒီနေ့ကျွန်တော်အားပေးခြင်းနဲ့အနှိမ့်ဆုံးအဆင့်ဆယ်ဖို့လူကိုပေးပါ။ဒါပေမဲ့အားပေးခြင်းနဲ့အဲ့ဒါအနှိမ့်ဆုံးဟုတ်တယ်။စမ်းကြည့်တာပဲဟုတ်တယ်။အဲ့လောက်နဲ့ကျွန်တော်တို့ဘဝအဆုံးမသက်ကြပါနဲ့။အဲ့ထက်မကပါ၍ဘုရားခင်နိုင်ငံတော်မှာပါဝင်မယ်ဆိုရင်သင်ရဲ့အသက်တာသူများဘာပြန်ပြီးပါဝင်ဖို့အားပေးသက်တည်ခနဲ့သူတယောက်ဖြစ်လာမယ်ဆိုတာကျွန်တော်ရဲ့အသက်တာအားပေးဝင်ရပါတယ်။ဘုရားခင်ကောင်းကြီး